မင်္ဂလာပါအခုဗီဒီယိုမှာမျှဝေပေးသွားမှာကတော့ဒီ ChatGPT က anonymous ChatGPT လို့ခေါ်တဲ့ anon ChatGPT အကြောင်းပဲဖြစ်ပါတယ်အဲ့တော့ ChatGPT အကြောင်းကတော့အခုလောက်ဆိုရင်တော်တော်များများလဲကြားဘူးနားမှာရှိပြီးတော့သိနေသုံးနေကြတော့ပါပြီအဲ့တော့ကျွန်တော် channel ထဲမှာလည်း ChatGPT အကြောင်းပြောထားတာလေးရှိပါတယ်အဲ့တော့ ChatGPT ကတော့နော်ရိုး ChatGPT ဆိုရင်ဖုန်းနဲ့ရောကွန်ပျူတာနဲ့ရောသုံးလို့ရတယ်ကျွန်တော် channel ထဲမှာဆိုဖုန်းနဲ့သုံးတဲ့နည်းလဲတင်ထားပါတယ်အကောင့်ဖွင့်နေပါလေလွယ်ပါတယ်နော် YouTube မှာလည်းဗီဒီယိုတွေရှာကြည့်လို့ရပါတယ်အဲ့တော့အခုကတော့ဘာလို့မျှဝေပေးမှာလဲဆိုတော့ anon ChatGPT ပေါ့နော် ChatGPT OpenAI နဲ့လောက်ထားတဲ့ဟာပါပဲ ChatGPT အတိုင်းပါပဲဘာကွာသွားလဲဆိုလို့ရှိရင်သူကနော်ဘာကွာသွားလဲဆိုရင်သူက anonymous ChatGPT ပေါ့နော်ဟိုဟာနဲ့တူသွားတယ်ကျွန်တော်တို့ Google ဒီ incognito mode ပေါ့နော် Google Chrome incognito mode တို့ပါအောင်နဲ့တူပါတယ်ပုံမှန်ဆိုလို့ရှိရင်သူကအကောင့်ဖွင့်ဖို့လိုတယ် ChatGPT မှာကိုသုံးတဲ့ history တွေလည်းအကုန်လုံးသူကသိတယ်အားတာချက်ကတော့ကိုသုံးတဲ့ history တွေသိတဲ့အတွက်ကြောင့်မလို့ကိုကပြန်ရှာခြင်းတဲ့အခါမှာမေးခွန်းတွေပြန်ရှာတာတွေ group လိုက်ဖွဲ့ထားတာတွေလုပ်လို့ရတယ်ဒီမှာကတော့အဲ့လိုမရဘူးเนาะကိုကသူများကွန်ပျူတာမှာဝင်သုံးတာတို့เนาะ public site တွေမှာရှိတဲ့ public area မှာတို့ရုံးမှာတို့ကွန်ပျူတာတွေဝင်သုံးတာတို့ဆိုရင်ကိုသုံးတဲ့ data ကိုသူများသိမှာဆိုရယ်ဆိုရင်ဒီကောင်ကိုသုံးလို့ရတယ်နောက်တစ်ခါကိုမေးတဲ့ဟာတွေကိုဒီ internet ကိုမသိစေချင်ဘူး ChatGPT OpenAI ကိုမသိစေချင်တဲ့ privacy ရှိမေးချင်တဲ့ဟာမျိုးတွေဆိုဒီကောင်ကိုသုံးလို့ရတယ်เนาะ description မှာလည်း link လေးထည့်ပေးထားပါမယ် anon ChatGPT လို့ခေါ်ပါတယ်เนาะ anon chatgpt.com ဆိုရိုက်ရှာလိုက်လည်းရပါတယ်ဒီမှာဆိုရင်ပြီးရင်ဒီ ChatGPT လို့ပဲသူကပိုတောင်းမြန်သေးတယ်ဟုတ်ပြီနော်ဒီမှာ add ဆိုတာပေါ်လာပြီအဲ့မှာမေးကြည့်လိုက်မယ်သူကိုเนาะပမာလို့တော့မေးလို့မရသေးပါဘူး Who are you and what can you do for me မင်းပါလဲဆိုရင်မေးလိုက်ပြီဒီမှာတော့ incognito feature လေးပါတော့တစ်ခါရပါတယ်เนาะကျွန်တော် incognito mode သုံးတဲ့ဟာလေးပါပါတယ်သူ ensure the security သူပြန်ဖြေတယ်ငါပါလဲဆိုတာကတော့တဲ့เนาะဝန်ဆောင်မှုကိုတဲ့เนาะ privacy ရှိသုံးနိုင်မို့လို့တဲ့เนาะဒီဟာလေးရင်လုပ်ပေးပါတယ်ဆိုတော့အရင်ဆုံးမေးတယ်เนาะပြောတယ်အဲ့တော့ I am not robot ဆိုတာလေးတော့လုပ်ပေးရမယ်အဲ့တစ်ချက်လေးပါပဲပြီးရင်သူဖြေပါပြီသူအကြောင်းเนาะ security အတွက်အဲ့ဒါလေးတစ်ချက်တော့ tick လုပ်ပေးပါမယ်ဒါကတော့ website တိုင်းသူ့ရဲ့ security တွေလောက်တာပါ tick လုပ်ပေးဖို့လိုတဲ့အခါရှိသလိုမျိုး captcha လို့ခေါ်တဲ့ပုံတူလေးရွေးခိုင်းတာလည်းရှိပါတယ်အဲ့တော့သူကပါလဲဆိုတာဖြေပါပြီ I am AI language model created by OpenAI လောက်ထားတာပါပဲเนาะအဲ့တော့ဒါတရားဝင် OpenAI လောက်ထားတဲ့ဟာပါပဲเนาะမေးခွန်းတွေဖြေနိုင်ပါတယ်တဲ့เนาะစာတွေရေးပေးနိုင်ပါတယ်တဲ့เนาะဟုတ်ပြီเนาะအဲ့တော့ဟုတ်ပြီเนาะကိုညီနိုင်ပါတယ်တဲ့အဲ့တော့ ChatGPT ကိုမေးလို့ရတယ်ဥပမာရေးခိုင်းလိုက်ပြီ write about anon ChatGPT anon ChatGPT ကြောင့်ရေးခိုင်းလိုက်ပြီသူလည်းမြန်ပါတယ်ဟုတ်ပြီနော်အဲ့တော့ဟိုကောင်မှာ ChatGPT မှာသုံးလို့အဆင်မပြေတဲ့ခါမျိုးမှာဆိုဒီမှာဝင်ပြီးတော့သူ feature တွေအကုန်လုံးသုံးလို့ရပါတယ်အဲ့မှာသူ ChatGPT သူ့အကြောင်းကိုသူပြန်ဖြေထားပါပြီ။နော်ကြိုက်တာမေးလို့ရပါတယ်။အဲ့နော်သူက ChatGPT သုံးတယ်လို့ပါသူ့ကိုအကျိုးရှိအောင်သုံးလို့ရတယ် code တွေရေးခိုင်းလို့ရတယ်။ test တွေရေးလို့ရတယ်နောက်တစ်ခါ essay တွေ script တွေဇာတ်ညွှန်းတွေနော် YouTube video တွေဇာတ်ညွှန်းတွေ social media ဘုတ်အတွက် content တွေလည်းသူ့ကိုအသုံးပြုပြီးရေးလို့ရပါတယ်။နောက် research တွေအတွက်လည်းအသုံးပြုလို့ရပါတယ်။အဲ့တော့ဒီဗီဒီယိုလေးကတော့အားလုံးအတွက်လည်းသုံးတက်မယ်လို့ထင်ပါတယ်အဲ့တော့ ChatGPT သုံးရင်းနဲ့အဆင်မပြေတဲ့ခါမျိုးပါဖြစ်ဖြစ် ChatGPT ကို private sensor incognito mode ပေါ့နော် anonymous နည်းနဲ့သုံးရင်းတဲ့ခါမျိုးပါဖြစ်ဖြစ်เนาะ private เนาะဒီ public area ရဲ့ computer တွေမှာသူများ computer တွေမှာဝင်သုံးတဲ့ခါမျိုးမှာသုံးရင်းမှဖြစ်ဖြစ်ဒါလေးကိုသုံးလို့ရပါတယ်ဒါကတော့မေးပြီးသွားရင်ဒီမေးခွန်းတွေက computer မှာကျန်ခဲ့မှာမဟုတ်ပါဘူးဒီဟာကိုပိတ်လိုက်တာနဲ့ဟုတ်ပြီနော်ဒီဗီဒီယိုလေးကဒီလောက်ပါပဲအဲ့တော့အခုလိုကြိုးရှိတဲ့ဗီဒီယိုတွေကိုနော်လေ့လာဖို့အတွက် Kidu Sensor အနေနဲ့ဖိတ်ခေါ်ပါတယ်အားလုံးဆုံးထိအောင်ကြည့်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်သိချင်တာရှိရင်လည်း